1358ခုနှစ်နောင်တကူလာစာ9ရက်1969ခုနှစ်အေဘီလာ24ရက်နင်းလာနေ့3နိုင်ခွဲချိန်မှာဘုန်းကြီးတို့တရားစသည်ဒီနေ့ဗာတရားဟောရမလဲဝိပန္လာသတရားတော်ဒီမှာပဲတရားကိုသူဟာနဲ့သူပိုင်းပြီးခေါ်ရမယ်58ခုနှစ်နှစ်ဟောင်းကုန်ပြီးတော့59ခုနှစ်နှစ်သစ်ရောက်တော့မယ်အချိန်ဖြစ်တဲ့အတွက်နှစ်သစ်မင်္ဂလာဆောင်ဖို့နဲ့စရမယ်မဆူနေအောင်နော်ဆူပြနှစ်ဟောင်းကုန်ပြောင်းနှစ်သစ်ရောက်ထွန်းတောက်မင်္ဂလာရှိပါစေနှစ်သစ်မင်္ဂလာဒီချိန်ခါစိတ်မှညင်မဲကင်းပါစေအညင်မဲစိတ်ဆိုတာလောဘဒေါသမောဟဆိုတဲ့ကိလေသာစိတ်တွေပေါ့ဒီစိတ်တွေကင်းမစေမကောင်းတဲ့စိတ်တွေမှန်သမျှညင်မဲတဲ့ကိလေသာစိတ်တွေပဲတစ်နှစ်ပတ်လုံးစိတ်ဖြူဖုံးရွှင်ပြောင်းကြည်သာရှိပါစေစိတ်မဲတွေကင်းလို့စိတ်တွေဖြူပြီဆိုလို့ရှိရင်တော့ချမ်းသာပြီပေါ့မဟုတ်ဘူးလားနှစ်သစ်ချိန်ခါများတတာချမ်းသာကိုစိတ်မြဲပါစေကုသိုလ်ကျမ်းမာပညာစည်းဝါဒီလာတိုးပွားကြပါစေနှစ်သစ်မင်္ဂလာဆုတောင်းဆိုလဲဟုတ်တယ်မေတ္တာပွားတယ်ဆိုလဲဟုတ်တယ်လူတိုင်းလူတိုင်းကုသိုလ်တရားတွေလဲတိုးပွားကြပါစေကျမ်းမာရေးလဲကောင်းကြပါစေပညာတွေလဲတတ်ကြပါစေစည်းဝါဒီလဲတိုးတက်ကြပါစေဒီရေတိုးတက်တယ်လို့တိုးကြပါစေတရားနာခြင်းအကျိုး၅ပါးမကြားဘူးညာတရားများနာကြားရပေသည်ကြားဘူးပြီးဒါထလို့နာသေချာရှင်းပေသည်ယုံမှကင်ကွာယူဖြောင့်စွာစိတ်မှကြည်လင်သည်တရားနာကအကျိုး၅ပါးမုတ်ချရပေသည်တရားနာအကျိုး၅ပါးရဝိပန္လာသ32ပါးမြတ်သောအဖြင့်ဝိပန္လာသလို့ခေါ်နေကြတယ်ဝိပန္လာသမဟုတ်အမှန်ကတော့ဝိပန္လာသ gain လူစိတ်ဒီကမြက်လက်လာလှဲစားတတ်လာသည်မှမှသိမှအမြင်မှလှဲစားဤသုံးမည်မမြဲတာလဲမြဲတယ်ပဲထွင်လွဲစေတတ်သည်ဆင်းရဲတာလဲချမ်းသာပဲထင်လွဲစေတတ်သည်ငါမဟုတ်ပဲငါဟုပဲထင်လွဲစေတတ်သည်မတင့်တယ်လဲတင့်တယ်ပဲထင်လွဲစေတတ်သည်အဲ့ဒီမှာမှတ်စုကလေးအမှတ်မှားဆိုတာတင်ညာဝိပန္နတာလို့ပြောတာပါတဲ့သိမှားဆိုတာစိတ်တဝိပန္နတာလို့ပြောတာပါတဲ့အမြင်မှားဆိုတာဒိဋ္ဌိဝိပန္နတာပြောတာတဲ့နောက်ကြောပဲလှမ်းတော့စိတ်လိုလိုက်ကဆင်းရဲရရင်းတို့လှဲစားစိတ်မိုက်အားလှုပ်ထားခချိတ်မိစိတ်ဆိုးစိတ်မိုက်တင်လိုလိုက်တင်မိုက်လေတော့မိဒုက္ခဝွံ့ွယ်တန်တာဝဲရှိကြဲလေတော့မိမြုပ်ချီပေါ်ကြီးစုံဆန်းကြီးတာရှိမျောတော့မိတာရှိမဟုတ်ဘူးနော်တာရှိဘောကပေါ်ချီဆန်းချီအဲ့ဒါနဲ့ကာယံကဲ့အောင်တာရှိမြုပ်ချီပေါ်ချီစုံဆန်းချီတာရှိမျောတော့မီမမျောစေရန်ကျိုးစေရန်ဧကံဖြတ်ရမီဒီဝိသီလပฏิကကာမအောက်ကျိုးမီအောက်ကျိုးချီကဘုံကာမလွတ်ရမရှိပြီရူပရာဂအရူပမာနကြိုးတမီဥဒ္ဒစ္စပါအဝိဇ္ဇာငါးပြာထက်ကြိုးမီထက်ကြိုးချီကဘုံပြာမလွတ်ရမရှိပြီထက်ဘုံအဝုံဆန်းအစုံဖြစ်တုံဆင်းရဲသည်ယုံနာနှယအထထဖြစ်လတ်ဆင်းရဲသည်ဆင်းရဲလွတ်ကြောင်းကျိုးဆဲကြောင်းထောင်းနှောင်းဖြတ်ရမည်မမြင်ရပဲဆယ်ကြောင်းတည်းပြက်ခဲလှလေသည်မြင်လည်းမမြင်ရဘူးတဲ့ကျိုးကတော့ဆယ်ကြောင်းတည်းမမြင်ရတဲ့ကျိုးကပြက်ဖို့သိခဲရင်တာပဲတဲ့မြင်ရတဲ့ကျိုးကသူ့
တန်နိုင်တဲ့ဓာတ်တို့ဘာတို့နဲ့ဖြတ်လိုက်ရတယ်တဲ့အခုတော့မမြင်ရတော့ဖြတ်ဖို့ခက်နေတယ်မမြင်ရပဲဆယ်ချောင်းတည်းပြက်ခဲလှလေသည်မပြတ်သည်မဆင်းရဲကမုတ်ချမလွတ်ပြီဆင်းရဲလွတ်လို့ဆယ်ချောင်းကိုဘယ်လိုဖြတ်ရပါသနည်းစိတ်လိုမလိုက်ဖြစ်ပေါ်ကိုစူးစိုက်ရှုရသည်ရုပ်လိုမလိုက်ဖြစ်ပေါ်ကိုစူးစိုက်ရှုရသည်၆ဒွါရ၌ဖြစ်ပေါ်၌စူးဆိုင်ရှုရသည်ရှုမှတ်မြဲလင်းယုံနံတွင်စိတ်ဝင်တည်ငြိမ်သည်စိတ်တည်ငြိမ်လင်းယုံနံတွင်ဉာဏ်မြင်လင်းတော့သည်ဉာဏ်မြင်လင်းညာသင်စိတ်ကလှည့်စားမရပြီမလှည့်စားနိုင်ကျိုးစေတိုင်းမခိုင်းပြတ်တော့သည်မင်္ဂတရားကနောက်ဆက်တွင်ကြံနေတယ်ဒါပေမဲ့လို့ဆောင်ဖို့ဆိုရက်ကဒီလောက်ပဲဆန်းတော့ဒီလောက်ပဲဆောင်ဖို့ကလောက်ထားတယ်သို့တော့တရားကတော့ဒီနေရာမှာအပြီးတော့တတ်သွားပါပြီ။ဘာကြောင့်လဲဆိုတော့မလှဲစားနိုင်ကျိုးဆယ်တိုင်းမခိုင်ပြတ်တော့သည်။တန်ត្រာမှာချီထားတဲ့ဆယ်ကျိုးပြတ်သွားပြီဆိုရင်တန်ត្រာဟောကလွတ်ပြီဆိုတော့သုံးပြီပေါ့။ဒါကအဲ့ဒီစာရွက်ကိုရိုးရိုးသေးသေးသိမ့်မှဖြစ်မှာ။ဘာကြောင့်လဲဆိုတော့ရွက်ကြီးကတထောင်ပဲရိုက်တယ်။အဲ့ဒီတထောင်မှာမော်ပြီးကိုလည်းပဲ200လောက်ပေးလိုက်တယ်နဲ့တူးတယ်။နေတော့ဒီမှာကြံရင်900ကျော်ကျော်လောက်ပဲကြံမယ်။900ကျော်800ဆိုတာဒီပရိသတ်နဲ့ပဲကုန်သွားပြီ။နောက်ထပ်ဝေးစရာမရှိဘူး။တင်ညာတွင်ကြီးရိုက်လို့လည်းမရဘူး။ဒါကြောင့်စာရွက်တော့မပြောက်စေမှာနော်။ไกลสู่วิปัลลาตเตยารโณนิติมงคลาYeah.
ပန္နာသတရားတော်တဲ့ဝိပန္နာသဆိုတာဒီဆောင်ပုတ်ထဲပါတဲ့အတိုင်းပေါ့အတိမှားအမြင်မှားအမှတ်မှားဖောက်ပြန်ပြောင်းလဲဖောက်ပြန်တဲ့သဘောမှားရွံ့တဲ့သဘောကိုဝိပန္နာသခေါ်အဲ့တော့ဒီတရားကိုစထားတာနှစ်တိမင်္ဂလာနဲ့စထားတယ်အဲ့ဒီနှစ်တိမင်္ဂလာကတော့အထူးပြောเสียမလို့ဘူးသူဟာနဲ့သူဆောင်ဘုကရှင်းမိတာနောက်တရားနာခြင်းအကျိုးငါပါမကြားဘူးညာတရားများနာကြရပေသည်တဲ့တရားနာရင်မကြားဘူးလားလေကြားရတယ်အတုတံသူနာတိမကြားဘူးသာနာရတယ်ကြားဘူးပြီးသာထလွနာတေချာရှင်းမိသည်သူတံပရိယောဒာပိတိကြားဘူးပြီးတဲ့တရားပိုးရှင်းသွားတယ်တဲ့ထန်နာလိုက်တော့ယုံမှားကင်းกว่าယူဖြောင့်စွာစိတ်မှတည်ကြည်သည်တဏှာဖြစ်နေတာတွေဝိနောဒေတိပဲဖြောက်ပြလိုက်တယ်တဲ့ကင်ခံဝိနောဒေတိကင်ခံယုံမှားမှုကိုဝိနောဒေတိတရားကဖြောက်ပြလိုက်တယ်တဲ့ယုံမှားတဏှာဖြစ်နေတာတွေအဲ့ဒါတရားနာလိုက်တဲ့အခါကျရှင်းသွားတော့ပျောက်သွားတော့မယုံမှားတော့ဟောဒါဒီလိုဟုတ်တကူလို့ကိုယ်တိုင်ဆုံးပြသွားနိုင်ယူဖြောင့်စွာဒိဋ္ဌိံဥဆုံးကရောတိအယူမှားနေတာကိုတရားနာလိုက်တော့တရားသဘောပေါက်တဲ့အတွက်မှားနေတဲ့အယူမှန်းသွားတယ်အယူမှန်းသွားတယ်ဒိဋ္ဌိဥဆုံးကရောတိစိတ်တံပတာရေတိတရားနာတော့တရားထဲမှာစိတ်ဝင်စားတော့စိတ်ထဲမှာလောဘဒေါသမောဟအငြင်းမဲ့အဘူတရားတွေကင်းနေတော့စိတ်ကဖြူစင်းပြီးတော့ကြည်လင်းနေတယ်ဟုတ်ပါမလားအခုစိတ်ကြည်လင်းရဲ့လားကြည်လင်တာဗောကြည်လင်ရင်ချမ်းသာသလားဆင်းရဲလားမှန်ပါဗျာတရားနာကကျိုးငါဝမုတ်ချရပြီသည်မှားလို့ရှိရင်ဒီကျိုးငါပဲရတယ်နံပါတ်1မကြားဘူးတဲ့တရားတွေကြားရတယ်နံပါတ်1ကြား2နောက်ကြားဘူးပြီးသားတရားတွေထပ်ပြီးကြားရတော့ပို့ပြီးတော့ရှင်းရှင်းလင်းလင်းသိသွားတယ်နံပါတ်3ယုံမှားတန်မြရတွေကင်းသွားတယ်နံပါတ်4မှားနေတဲ့အယူဝါဒတွေမှန်းသွားတယ်ကောင်းနေတဲ့အယူဝါဒတွေဖြောင့်သွားတယ်။နံပါတ်5စိတ်ကြည်လင်ရှင်ပြသည်ဟုတ်ကဲ့လား။ဆိုပြန်ဆို3ခေါက်ဆိုရမရတော့မကြာဘူးညာ။ကြာဘူးညာတရားများနာကြရသည်။ကြာဘူးညာတန်လို့နာတိသာရှင်သည်။ယုံမာကင်းကွာယူကြောက်သွားပဲနဲ့နော်စာရွက်ချပြီးတော့ရပါမလားဟုတ်ကဲ့လားခိုင်စမ်းကြည့်အောင်ခိုင်ဘလောက်ညံကောင်းတော့စာရွက်မှောက်ထားလိုက်ဟုတ်လားဆိုကဲတကယ်ရတယ်ကွနော်ညံကောင်းသားပဲနော်ဒီတော့တရားနာတာဟာကြီးပွားချမ်းသာကြောင်းတရားတဲ့ကြီးပွားချမ်းသာခြင်းရဲ့အကြောင်းပဲတဲ့တရားနာခြင်းကြောင့်ကြီးပွားတယ်ချမ်းသာတယ်တဲ့ဟုတ်ပါမလားဟုတ်တယ်ပေါ့လောကီရေးမှာလဲနေတတ်ထိုင်တတ်အပြစ်ကင်းငယ်နဲ့နေတတ်ထိုင်တတ်ပြောတတ်ဆိုတတ်စိတ်ထားတတ်သွားဟုတ်ပြီဘူးလား
လောကုတ္တရာရေးအတွက်လည်းပဲမဉ္ဇဏ်ပူဇဏ်နိဗ္ဗာန်အထောက်ပါဖြစ်သွားတယ်ဒါជីវချမ်းသာတာပဲဟုတ်လားជីវချမ်းသာတာကိုပါဠိလိုပါခေါ်တော့ဟမ်မင်္ဂလာပါဩជីវချမ်းသာတာကိုပါဠိလိုမင်္ဂလာခေါ်တဲ့ဟုတ်လားဟုတ်ကဲ့လားမဟုတ်ဘူးလားဟုတ်ပါတယ်ထောက်တော့ထောက်ကန်တတ်သွားပြီเนาะကာရောစနိဝါဒောစသံတုဋ္ဌိစကတိညုတာကာလီနာဓမ္မတဝနံဧတံမင်္ဂလမုဒ္ဓမံဟုတ်သလားအဲ့ဒီမှာကာလေနဓမ္မတဝနံမင်္ဂလာပါတယ်မဟုတ်လားကာလေနဓမ္မတဝနံအသိပညာသရာတို့ကအကျိုးများ၍ယုံမှပဲရှင်ပြန်လွင်ကင်းလျက်ပူခြင်းထွေထွေငိမ့်အေးစေသည့်ဒေသနာဓာတ်တရားမြတ်ကိုလျောက်ပတ်သောခါယူသေးစွာဖြင့်ဒရာရှိသောစိတ်ဝင်စားလျက်နာကြရခြင်းသည်လေဥတ္တမချမ်းသာဆောင်တလွန်ထူးမြတ်သည်မင်္ဂလံကြီးပွားချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏ဟုတ်သလားအဲ့ဒီထဲမှာအတိဗေရိတရားနာဘုံနာနိနာခြင်းကြောင့်ရတဲ့အကျိုးမပါဘူးလားအဲ့ဒါလေးရထားရမယ်တရားနာတတ်သည်နော်သတိထားရကာလေနဓမ္မတဝနံအတိပညာသရာတုဝဟောတရားနာရင်တရားအတိတိုးတယ်ပညာတွေလည်းတိုးတယ်ယုံကြည်မှုသရာတရားတွေလည်းတိုးတယ်အတိပညာသရာတုဝအကျိုးများ၍ယုံမှပယ်ရှင်းဘာပြောတာတော့တရားနဲ့ပတ်သက်လို့မိမိမသေးချာလို့ယုံမှတန်ရဖြစ်နေတဲ့အချက်ကလေးတွေလည်းရှင်းသွားရောတရားနာတော့မှာဆိုတော့တရားသဘောပေါက်အောင်မြတ်စွာဘုရားရဲ့တရားတော်ပဲလို့စိုက်နာထောင်နေတဲ့အခါကျတော့စိတ်ကတည်ငြိမ်မနေဘူးလားတည်ငြိမ်ပါဘူးဟိုပြန်ဒီလွဲ့လင့်မွားအောင်မလားတည်ငြိမ်ပါဘူးအဲ့ဒါကြောင့်ယုံမှပဲရှင်ပြန်လွင်ကင်းလျက်တရားနာခြင်းကြောင့်ရတဲ့အကျိုးတွေပူခြင်းထွေထွေငိမ့်အေးစေသည့်ဒေသနာဓာတ်တရားမြတ်ကိုတရားနာပြီဆိုလို့ရှိရင်အပူတွေငိမ့်ရောတာဘူးသမီးဘူးလည်းငိမ့်ဇနီးဘူးခင်မုန်းဘူးလည်းငိမ့်စီးပွားဘူးလည်းငိမ့်ဒီမိုကရေစီဘူးလည်းငိမ့်ကောင်းငိမ့်ဟုတ်လားငိမ့်နေနာပြီဆိုရင်အဲဒါကြောင့်နာရတဲ့ပူခြင်းထွေထွေငိမ့်အေးစေသည့်ဒေသနာဓာတ်တရားမြတ်ကိုလျောက်ပတ်သောခါယူသည်စွာဖြင့်သင်လျော်လျောက်တဲ့ပတ်တဲ့ခါမှနာရဲနာရတဲ့ယူသည်စွာဖြင့်ဘယ်လိုနာရမနော်ယူယူသည်သည်နာပါတဲ့စိတ်ကလည်းယူသည်ပါစေနှုတ်ကလည်းယူသည်ပါစေကိုယ်အမှုရာကလည်းယူသည်ပါစေစိတ်อยู่ดีနှုတ်อยู่ดีကိုอยู่ดีราแล้วเป็นมงคลหมดล่ะครับบดุอ่ะပြောတော့ဘယ်တော့ပြောတော့ต้องได้ชื่อเป็นมงคลแล้วဟုတ်ကဲ့ล่ะဘယ်လိုလဲပြောသမောကာရောစယရနာ3ပြာဆရာမိဘသီလစင်ကြဲသက်ရွယ်ကြည်သူဂုံကြည်သူဒီစင်ဖြူစိတ်ထားသူရောများကိုစိတ်ထားอยู่သည်ဘာနဲ့อยู่เสียမှာလဲစိတ်ကလည်းอยู่သည်နှုတ်อยู่သည်၍နှုတ်ကလည်းอยู่သည်ပါတဲ့စကားလုံးလေးတွေပြောရမယ်ရိုင်းရိုင်းဆိုင်ဆိုင်မယိုမသိမပြောရဘူးစိတ်ထားอยู่သည်နှုတ်อยู่သည်၍อยู่သည်ကိုမှုကိုကလည်းပဲอยู่อยู่သည်သည်ไกลๆชัยๆชื่อရမယ်နှုတ်อยู่သည်၍อยู่သည်ကိုမှုအလေးအမြတ်ပြုအပ်ခြင်းသည်လဲဥတ္တမချမ်းသာဆောင်ဒလွန်ထူးမြတ်သည်မင်္ဂလံကြီးပွားချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါ၏ဒီอยู่သည်ရင်ကြီးပွားကြောင်းမယ်မอยู่သည်ရင်ဆင်းရဲကြောင်းဆုပ်ယုပ်ကြောင်းမယ်ဟုတ်ကဲ့လား
ကာလင်နာဓမ္မသဝနာအတိပညာသရာတုဝအကျိုးများ၍ယုံမှားပဲရှင်ပြန့်လွင်ကင်းမရဲ့ပူခြင်းထွေတွေငြိမ့်အေးစေသည့်ဒေသနာတတရားမြတ်ကိုလျောက်ပတ်သောခါယူသေးစွာဖြင့်သရာရှိသောစိတ်ဝင်စားလျက်နာကြရခြင်းသည်လေဩတ္တမံချမ်းသာဆောင်တာလွန်ထူးမြတ်သည်မင်္ဂလာကြီးပွားချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏မှန်သလားမှန်ပါဗျာကိုကိုတိုင်ဖတ်တာနဲ့သူများရွတ်တာနားထောင်တာဘယ်ဟာဘူးသဘောပေါက်လဲဘာကြောင့်ဟဲ့စိတ်ဝင်စားလို့ဟုတ်ကဲ့လားရွတ်တဲ့ပုဂ္ဂိုလ်ကဖြည်းဖြည်းရွတ်ပေးတာမဟုတ်လားဖြည်းဖြည်းရွတ်ပေးတော့နောက်ကညံနဲ့လိုက်ပြီးစဉ်းစားမရဘူးလားစဉ်းစားဆင်ခြင်လိုက်တဲ့အခါကျတော့ပိုးပြီးတော့သဘောပေါက်သည်ဟုတ်ကဲ့လားဒီတော့အဲ့ဒီဂါရဝစဂါထာတဂါထာလုံးဖြည်းဖြည်းရွတ်ပေးလိုက်ရင်မကောင်းဘူးလားဘာဖြစ်လို့အလွတ်ရအောင်လို့နော်ကဲလိုက်တော့မဆိုနဲ့စာအုပ်ထဲကိုဟာကိုကြည့်အတန်လဲနားထောင်သဘောမိအောင်နော်စာကိုတော့ဂယုမဆိုင်နဲ့နားထောင်တဲ့ဟာပဲဂယုဆိုင်ကာရဝောဇနိဝါဒောဇသံတုဋ္ဌိဇကတိညုတာကာလေနာဓမ္မသဝနာဧတမင်္ဂလမုဒ္ဓမံဒေဝတေတိလိုရေဖြင့်မေးလျှောက်ထားသည်ဥနတကာရဝောဇယရဏသုံးပြဆရာမိဘသီလစင်ကြယ်တက်ရွယ်ကြည်သူဂုံကြည်သူနှင့်စင်ဖြူစိတ်ထားသူတော်များကိုစိတ်ထားอยู่သေးနှုတ်อยู่သေး၍อยู่သေးကိုမှုအလေးအမြတ်ပြုအပ်ခြင်းမိ၎င်းနိဝါဒောဇသူလည်းသိအရေးကြီးတာပါနော်နိဝါဒမင်္ဂလာနိဝါဒမင်္ဂလာရှိမှဂါရဝမင်္ဂလာဖြစ်တယ်နိဝါဒမင်္ဂလာမရှိရင်ဂါရဝမင်္ဂလာမဖြစ်ဘူးနိဝါဒောဇာယာဒုဂုံသိပညာရှိနှင့်စီစိန်ချွေယံဂုံရှိန်ခံ၍မောက်မှန်မကြွကိုနှိတ်ချလျက်ခြေချပစိုးမြွေဆွဲကျိုးနှင့်ကျူကျူသောနွားပမာလာသို့ပြပြစွာနေရခြင်းသည်၎င်းနိဝါဒမင်္ဂလာနားလဲလားမနိဝါဒမရှိရင်ဂါရဝရှိပါမလားရှိပါဗျာနိဝါဒောဇာယာဒုဂုံသိပညာရှိနှင့်စီစိန်ချွေယံဂုံရှိန်ခံ၍မောက်မှမကြွကိုနှိမ့်ချလျက်ခြေချပစိုးမြွေဆွဲကျိုးနှင့်ကျူကျူသောနွားပမာလာသို့ပြပြစွာနေရခြင်းသည်၎င်းတန်တုဋ္ဌိစာစာရေတောက်ရေဝစင်ရေနှင့်နေရေထိုင်ရာအရာရာတွင်စိတ်ထားပြင်၍ဘာလို့ ਆ မှာလဲစိတ်ထားပြင်ရမယ်မပြင်မချမ်းသာဘူးမယောင်ရဲနိုင်ဘူးပြင်မှပဲယောင်ရဲနိုင်တယ်ချမ်းသာတယ်ဒါပြောတာမဟုတ်လားမှန်ပါဗျာတန်တုဋ္ဌိစာစာရေတောက်ရေဝစင်ရေနှင့်နေရေထိုင်ရာအရာရာတွင်စိတ်ထားပြင်၍လိုခြင်းလောဘမပြင်းပြပဲပါလို့ရမယ်လိုခြင်းနဲ့လောဘစိတ်တွေမပြင်းထန်စေနဲ့တဲ့လောဘနည်းပါစေလောဘများလေဆင်းရဲလေလောဘနည်းလေချမ်းသာလေဟုတ်ကဲ့လားလိုခြင်းလောဘမပြင်းပြပဲမျှတာချင်းချင်းတင်းနှင်းရောက်ရဲခြင်းသည်၎င်းကတိညူတာသူတော်ဘာကျေစုရှိပေဘူးကိုအထုတိတ္တတုံ့ပြန်ဆက်ချင်းသည်၎င်းကာလေနာဓမ္မသဝနံအတိပညာသရာတုဝအကျိုးများ၍ယုံမှပဲရှင်ပြန့်လွင်ကင်းမရဲ့ပူခြင်းထွေတွေငြိမ့်အေးစေသည့်ဒေသနာတတရားမြတ်ကိုလျောက်ပတ်သောခါယူသေးစွာဖြင့်သရာရှိသောစိတ်ဝင်စားလျက်နာကြခြင်းသည်၎င်းဧတံဤတရားငါးပါးသည်ဩတ္တမံချမ်းသာဆောင်တာလွန်ထူးမြတ်သည်မင်္ဂလံကြီးပွားချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏။ကိုင်းဆိုအချင်းချုပ်မှတ်ရ
ီတော့ဒီကနေ့ဒါနပြုရလို့လဲမင်္ဂလာဖြစ်ဟုတ်လားသီလဆောက်တည်ဆောင်ထင်းရလို့လဲမင်္ဂလာဖြစ်ဘာဝနာတရားပွားများအထောက်ရလို့လဲမင်္ဂလာဖြစ်တရားနာရလို့လဲမင်္ဂလာဖြစ်မင်္ဂလာတွေစုံတဲ့နေ့ဟုတ်သလားဒါနပြုရလို့မင်္ဂလာဖြစ်တယ်ဆိုတာဘယ်သူပြောသလဲမဲဘယ်တော့ကဟောတော့ဟမ်မင်္ဂလာတရားတော့ဟောတော့ကဟုတ်ကဲ့လားဒါနိသဓမ္မစရိယာအရိယသစ္ဆနာဓတနံလာထောက်ပေးကြလေဒါနိသဓမ္မစရိယာစညာတကမြင်စပင်ရောတက်တော့တယ်နော်ဒါစာအုပ်ကြီးဆိုရလားမကြီးပဲဆိုရလားဟုတ်ကလားလူစိန်တော့အောင်မှာပဲနော်ဒါနင်စာသန္တရာခရီးလမ်းမပင်မမဲ့ရှင်လန်းជីတာလျှောက်ဖို့ရာနဲ့သန္တရာလွတ်လန်းရည်မြော်မှန်း၍လှူဒါန်းသမှုဒါနပြုရခြင်းသည်လေဥဒ္ဓမံချမ်းသာဆောင်တာလွန်ထူးမြတ်သည်မင်္ဂလာကြီးပွားချမ်းသာကြောင်းကောင်းမြတ်တော်မင်္ဂလာပါပေသည်ပါတဲ့တို့ဟမ်ကဲပြန်ရွမဲ့ဖြည်းဖြည်းဒါနိသလိုက်မရွနဲ့နားထောင်ပြီးတော့အဓိပ္ပာယ်ဆင်းခြင်းဒါနိသသန္တရာခီလံမပင်မမဲ့ရှင်လံជីတာလျှောက်ဖို့ရာနှင့်သန္တရာလွတ်လန်းရည်မြော်မှန်း၍လှူဒါန်းသမှုဒါနပြုရခြင်းသည်လေဥဒ္ဓမံချမ်းသာဆောင်တာလွန်ထူးမြတ်သည်မင်္ဂလံជីဝချမ်းသာကြောင်းကောင်းမြတ်တော်မင်္ဂလာပါပေ၏ပါတော့ဒါနပြုတာဘယ်နှမျိုးဘယ်လိုပါလဲသန္တရာထဲမှာမပင်မပန်းချမ်းချမ်းသာသာသွားနိုင်လာနိုင်နေနိုင်ထိုင်နိုင်ဖို့ရာလေဒါနပြုဟုတ်ကဲ့လားသန္တရာဝတ်ကလွတ်ဖို့ရည်မှန်းပြီးတော့လေဒါနပြုဟုတ်ကဲ့လားပေဟာကဘူကောင်းဘူကောင်းသည်ဟုတ်လားတန်ត្រာဝုတ်ကတဲဆိုလို့ရှိရင်တန်ត្រာထဲမှာမပင်မပန်းချမ်းချမ်းသာသာတွားနိုင်ရခြင်းဆိုတဲ့အကျိုးပါတခါတယ်ပြီးသွားတယ်ဟုတ်ကဲ့လား gain သုသမ္မာဒါနင်္စThank you.
ော့ဒီကနေ့အာယုံသွန်နေသွန်ညနေဖြောရင်ဘကလူရန်းချင်းဆိုတဲ့ဒါနကုသိုလ်တွေပြုနေခြင်းရဲ့အကြောင်းလောကုတ္တရာကြည်ဝါချမ်းသာခြင်းရဲ့အကြောင်းတွေပဲဟုတ်တယ်မလားလောကထဲမှာအသက်ရှိခြင်းရုပ်ဆင်းကတင်နေခြင်းခွန်အားပြည့်ဖြူခြင်းဉာဏ်ပညာတိုးပွားခြင်းချမ်းသာမြခြင်းဆိုတဲ့အကျိုးတရားတွေအဲ့ဒီလောကီကျိုးတွေအပြင်ဆင်းရဲခတ်သိမ်းငြိမ်းချမ်းဆိုတဲ့နိဗ္ဗာန်ချမ်းသာရဖို့ရာအတွက်ကောင်းသောအကြောင်းထောက်ပံ့ဖြစ်တယ်ဒါကြောင့်မလို့ကြည်ဝါချမ်းသာကြောင့်တရားသီလက၉ပါးဥပုသီလဆောက်တည်တယ်အဲ့ဒါကမင်္ဂလာဟုတ်လားမှန်ပါဗျာဘယ်သူကပြောတော့ဘယ်တော့ကတော့ဟမ်ဘယ်မှာတော့ဘယ်မှာတော့ဘယ်မှာတော့ဟမ်အဲဘယ်နေရာတော့ပြောသမအောင်ထောက်လိုက်သမအောင်ဟဲ့ဘယ်ဟာတော့ဟဲ့ဘယ်ဟာတော့ပြောပါသီလစောင့်ထိန်နေဆိုတာဒုစရိုက်တွေရှောင်ပြီးတော့သူစရိုက်တွေပြုတာမဟုတ်လားအပြစ်မကင်းတဲ့ကိုမှုနှုတ်မှုရှောင်ပြီးတော့အပြစ်ကင်းတဲ့ကိုမှုနှုတ်မှုတွေပြုလို့ပြောဆိုတာဒုစရိုက်ရှောင်ပြီးသူစရိုက်ပြုတာပဲမဟုတ်လားအဲ့တော့ဘယ်မင်္ဂလာတဲ့ပါတော့ပါတဲ့အာရတိဝိရတိပါပါကျသွားပြီ0မကြပါဘူးအဲ့ဒီထဲလဲပါနိုင်တာပဲဟုတ်တယ်မဟုတ်လားအာရတိဝိရတိပါပါဒုစရိုက်တရားအပြစ်များကိုညာအားထင်ထင်ကောင်းစွာမြင်၍စိတ်တွင်ဘဲခွာကိုနှုတ်မှလည်းရံခါတစေမဖြစ်လေအောင်ကျင့်ဆောင်ရခြင်းသည်၎င်း gain အဲ့ထဲသီလပါမပါဘူးလားနောက်တစ်ခုကအခွန်းရတဲ့မဲ့ယောဂီတို့ဆိုကြတယ်ဓမ္မစရိယာသသူစီရိုက်7ပါးကောင်းမှုများကိုမချာနေညာပြုကျင့်ရခြင်းသည်၎င်းအဲ့ထဲကမပါဘူးလားသူစီရိုက်ပြုရဲဆိုသဖြင့်ဒုစီရိုက်တွေမရှောင်မေဘူးလားမှန်ပါဗျာသီလဆိုတာဒုစီရိုက်ရှောင်ပြီးသူစီရိုက်ပြုတာကိုသီလပြောတာမဟုတ်လားမှန်ပါဗျာအဲ့တည်းကမပါဘူးလားမှန်ပါဗျာဒီတော့မင်္ဂလာဟုတ်ကဲ့လားမှန်ပါဗျာကဲဒါဖြင့်ဒါနမင်္ဂလာလည်းဒီနေ့ဖြစ်ပြီးသီလမင်္ဂလာလည်းဖြစ်ပြီးဘာဝနာမင်္ဂလာဖြစ်ပြီလားဖြစ်ပါဘူးမဖြစ်သေးဘူးဘာကြောင့်လို့ဟမ်မင်္ဂလာသာမီးပွဲဆင့်နေတာနော်ဟင်ကဲဘာဝနာမင်္ဂလာဖြစ်ပလားဩဒါဖြင့်တရားမရှိမှဖုနဲ့တူတယ်စကားပဲများနေကြတယ်ထင်တယ်ဟမ်ရှုသလားမရှိဘူးလားအာထုတ်သလားအာမထုတ်ဘူးလားအဲ့လို့ဆိုဘာဝနာမဖြစ်ဘူးလားအာထုတ်တော့မြင်တော့ကိုမြင်နေမရှိဘူးလားရှိပါရဲ့ဗျာကြားတော့ကိုရှိပါရဲ့ဗျာနံတော့ကိုရှိပါရဲ့ဗျာစားတော့ကိုရှိပါရဲ့ဗျာခြိုးတော့ချင်တော့ကိုရှိပါရဲ့ဗျာထီတော့ကိုရှိပါရဲ့ဗျာဖောင်းတော့ကိုရှိပါရဲ့ဗျာပိန်တော့ကိုရှိပါရဲ့ဗျာစဉ်းစားတော့ကိုရှိပါရဲ့ဗျာတွေးတော့ကိုအိမ်ပြန်ရင်တော့ကောအော်ရှူရပြီလားဟမ်ရှူရပါတယ်ပြန်ရင်နေပြီလားမဒါနဲ့မြရှူရလားမပြန်ရင်နေမပြန်ရင်နေဘူးလို့ရှူပေါ့အရှိကိုရှူရမယ်ဟုတ်ကဲ့လားဂိုင်ဘာဝနာမတွေ့ဘူးမင်္ဂလာတဲ့ဘာဝနာမတွေ့ဘူးနော်နားထောင်လိုက်မဆိုရဘူးနော်ဒေဝတေတိလူကြီးဖြင့်မေးလျှောက်ထားသည်ဩနတ္တတပောစမျက်စိနာနာရှာကိုစိတ်ဆုတ်ပိတ်ဣန္ဒြေစောင့်လေသီလတပခေါ်ယူအကျဉ်မျိုးကိုကြိုးစားကျင့်ကြံခြင်းသည်၎င်းအဲ့ဒါဘာဝနာစစ်စစ်ပဲဗျာမျက်စိနာနာရှာကိုစိတ်ဆုတ်ပိတ်ဣန္ဒြေ
မျက်စိကလောဘဒေါသကိလေသာမဝင်ရအောင်ဘယ်လိုဆိုမလဲမြင်နေမြင်နေလို့ရှိရတယ်မဟုတ်လားအတန်ကြားလာဟိုဘက်ကကာလမောကတီခုံကတီမှုတ်သွားလို့အတန်ကြားတဲ့အခါကျတော့ကိုယ်တဏ္ဏလောဘဒေါသကိလေသာမဝင်အောင်ဘာလုပ်ရမလဲကြားတယ်ကြားတယ်လို့နားကိုပိတ်ကြားတယ်ကြားတယ်လို့နားကိုပိတ်ဟုတ်လားဘာနဲ့ပိတ်တယ်လဲရှုရှုမှတ်မှုတတိနဲ့ပိတ်ဟုတ်တယ်မလားနာမြန်တော့နာနေနာနေလို့နှာခေါင်းကိုရှုမှတ်မှုတတိနဲ့ပိတ်ဟုတ်တယ်မလားအဲ့လိုဆိုလို့ရှိရင်လောဘဒေါသကိလေသာဖြစ်သေးလားဖြစ်တော့ပါဘုရားစားတဲ့အခါမှာစားတယ်စားတယ်ဝါတယ်ဝါတယ်မြူကျင်တယ်မြူကျင်တယ်မြူတယ်မြူတယ်လို့ရှုတဲ့အခါကျတော့စားရတဲ့အစာပေါ်မှာတတ်မြင့်တဲ့လောဘဖြစ်အောင်မလားမဖြစ်တော့ဘူးမကောင်းလို့မို့လို့သဘောမကျတဲ့ဒေါသကိုဖြစ်အောင်မလားအဲ့ဒါစားရမှာတတိနဲ့ပိတ်တာဟုတ်ကဲ့လားရှာဟုတ်ကဲ့လားရှာတော်ဆိုးနော်မဆိုးဘူးလားဆိုးပါရဲ့ဗျာသိဆိုးတယ်အဲ့ဒီဆိုးတဲ့ရှားကိုမဆိုးအောင်ဘယ်လိုလုပ်ရအောင်ရှူးဟုတ်ခဲ့လားရှူးနောက်ကိုကထီတော့လေထီတယ်လို့ရှူးကျန်းနှံရင်ကျန်းနှံနေရှူးနူးညံ့ရင်နူးညံ့နေရှူးလောဘဒေါသမဝင်ကိလေသာမဝင်စိတ်ကစဉ်းစားနေရင်စဉ်းစားတယ်ရှူးတွေးရင်တွေးတယ်ရှူးစိတ်ကူးရင်စိတ်ဆိုးရင်စိတ်ပြက်ရင်ပြင်းရင်အဲဒီပြင်းတာကများများရှိရမလားမသိဘူးမမရှိရဘူးလားတော်သေးတာပေါ့ပြင်းတာများများမရှိရတော့တယ်အဲ့ဒါကိုပြောတာမျက်စိနာနာရှာကိုစိတ်ဆိုးပိတ်ဣန္ဒြေအဲ့ဒါကိုဣန္ဒြေ6ပါးခေါ်တယ်မျက်စိဣန္ဒြေ၊နားဣန္ဒြေ၊နှာခေါင်းဣန္ဒြေ၊ရှားဣန္ဒြေ၊ကိုယ်ဣန္ဒြေ၊စိတ်ဣန္ဒြေ။ပါဠိလိုဆိုလို့ရှိရင်စက္ခုံဣန္ဒြေ၊သောတဣန္ဒြေ၊ဃာဏဣန္ဒြေ၊ဇိမ်ဝဣန္ဒြေ၊ကာယဣန္ဒြေ၊မနိဣန္ဒြေလို့ခေါ်တယ်။အဲဆိုရလား။ရှားရတယ်နော်။ဟုတ်ကဲ့လား။ကဆိုးကြည့်စမ်းစက္ခုံဣန္ဒြေ ဟမ်စက္ခုံတရေဆိုတာမျက်စိဟုတ်လားစက္ခုံတရေဆိုတာဘာလဲမျက်စိပါဗျာသောတိန်တရေဆိုတာနားပါဗျာဃာဏိန်တရေဆိုတာနားပါဗျာဇိမ်ဝိန်တရေဆိုတာနားပါဗျာကာယိန်တရေဆိုတာနားပါဗျာမနိန်တရေဆိုတာနားပါဗျာစက္ခုံတရေသောတိန်တရေစသည်ပြောနေတဲ့အခါမှတ်ရမခက်ဘူးလားမှန်ပါဗျာပါဠိစကားလုံးကိုကိုယ်ဘာသာမှမဟုတ်ဖဲပဲအဲ့ဒါကိုလွယ်အောင်ပြောရင်မျက်စိနာနာရှာကိုစိတ်ဟောဘလောက်လွယ်လဲလွယ်သလားလွယ်ပါရဲ့သိကြလားသိပါရဲ့ခိုင်ခက်ခက်စကားလုံးဆိုစမ်းပါဦးအဲ့ဒီသကလုံးလေးလောက်တော့သိထားဖို့မကောင်းလားကိုင်းလိုက်ဆိုဣန္ဒြေ6ပါးဆိုသည်မှာဣန္ဒြေ6ပါးဆိုသည်မှာစက္ခုံဣန္ဒြေစက္ခုံဣန္ဒြေသောတိန္ဒြေသောတိန္ဒြေဃာဏိန္ဒြေဃာဏိန္ဒြေဇိမ်ဝိန္ဒြေဇိမ်ဝိန္ဒြေကာယိန္ဒြေကာယိန္ဒြေမနိန္ဒြေတို့ဖြစ်ပါသည်မနိန္ဒြေတို့ဖြစ်ပါသည်ဆိုဣန္ဒြေ6ပါးဆိုသည်မှာဣန္ဒြေ6ပါးဆိုသည်မှာသက္ကုံဣန္ဒြေကာယိန္ဒြေဣန္ဒြေကာယိန္ဒြေဣန္ဒြေတို့ပါနောက်နှစ်ခါစက္ခုံတရေဆိုတာ
ပြီးတော့အဲ့တော့တတ်စာရှိရင်တတ်တော့အောင်နောက်တစ်မျိုးသင်ပေးလိုက်အောင်ကောင်းလားကောင်းပါပါလွယ်လွယ်လေးပါအဲ့ဒီ6ခုကိုတကားလို့ခေါ်တယ်ညမလို့တကားခေါ်တယ်ဘာလို့လဲမျက်စိမမြင်တဲ့လူကြတော့မျက်စိအကြောင်းပြုပြီးစိတ်ဖြစ်ပါမလားဖြစ်ပါဘူးခင်ဗျာမြင်စိတ်ဖြစ်မလားဖြစ်ပါဘူးခင်ဗျာနားလေးနေတဲ့လူနာကြောင့်ပြီးပြီးတော့မဖြစ်ဘူးအဲ့တော့မျက်စိမြင်တဲ့လူကတော့မျက်စိဖွင့်ထားလိုက်လို့ရှိရင်တခုခုမြင်တာနဲ့အဲ့ဒီမှာစိတ်ထမဖြစ်ဘူးလားဖြစ်တယ်အဲ့ဒီစိတ်ကမကောင်းတဲ့စိတ်လောဘဒေါသစိတ်တွေကမဖြစ်နိုင်ဘူးလားဆိုတူပဲနားကလည်းအဲ့ဒါလိုမဝင်နိုင်ဘူးလားဒါကြောင့်အဲ့ဒီမျက်စိနားနာရှာကိုယ်စိတ်6ခုကိုစိတ်ဝင်ရောက်ဖြစ်ပေါ်ရာဖြစ်သောကြောင့်ဒွါရဒိုးလို့ခေါ်တယ်ဟုတ်ကဲ့လားဘာခေါ်တယ်တော့ဒွါရကတော့ဟုတ်ပါပြီဒိုးကပါတော့မနည်းဘူးလားနော်အင်္ဂလိပ်စကားလုံးနဲ့ပါဠိစကားလုံးမနည်းဘူးလားဒွါရဒိုးဟုတ်ကဲ့လားတကားပေါ့တဲ့စိတ်ဝင်ရောက်ဖြစ်ပေါ်ရာဖြစ်လို့အထူးသဖြင့်ကိလေသာဝင်ရောက်ဖြစ်ပေါ်ရာဖြစ်လို့ကိလေသာကမျက်စိကလည်းဝင်နေနားကလည်းဝင်နေနှာခေါင်းကလည်းဝင်နေရှားကလည်းဝင်နေကိုယ်ကလည်းဝင်နေအများဆုံးဝင်တာစိတ်ကအများဆုံးဝင်နေဟုတ်လားစိတ်ကအများဆုံးဝင်တဲ့အတွက်ပဲစိတ်ကိုလေ့ကျင့်ပေးနေရတာမဟုတ်လားမဝင်နိုင်အောင်အဲ့တော့အဲ့ဒီစိတ်လေ့ကျင့်မှုအရေးမကြီးဘူးလားလေ့ကျင့်မှုကြရဲ့လားဘယ်တော့ကဟဲ့ခုလေ့ကျင့်နေတာเนาะခုလေ့ကျင့်နေတာဒါကြောင့်မလို့ဆိုဒွါရ6ပါးဆိုသည်မှာဒွါရ6ပါးဆိုသည်မှာသက္ခုဒွါရသက္ခုဒွါရသောတဒွါရသောတဒွါရဘာနာဒွါရဘာနာဒွါရစိမ်းဝါဒွါရစိမ်းဝါဒွါရကာယဒွါရကာယဒွါရမနောဒွါရတို့ဖြစ်ပါသည်မနောဒွါရမြန်မာပြန်လိုက်တော့ဘယ်လိုပြန်ရအောင်နော်လွယ်လိုက်တာနော်အဲ့ဒါကိုတခါအာယတန6ပါးလို့လည်းခေါ်တယ်နော်အာယတနဆိုတာတန်ត្រာရှည်လျားစေတတ်တဲ့အရာတဲ့ဘာဖြစ်စေတတ်တဲ့အရာလဲတန်ត្រာရှည်လျားစေတတ်တဲ့အရာတဲ့မျက်စိနဲ့မြင်တာမရှိဘူးဆိုလို့ရှိရင်မြင်ရတဲ့အာယုံကိုလိုချင်တဲ့လောဘရင်လည်းဖြစ်မယ်မနှမျိုးတဲ့ဒေါသရင်လည်းဖြစ်မယ်လိုချင်တဲ့လောဘဖြစ်လို့အဲ့ဒီမြင်ရတဲ့အာယုံကိုစွဲလမ်းပြီဆိုတော့မြင်ရတဲ့အာယုံရအောင်မလုပ်ဘူးလားအကုသိုလ်တွေပူပွားသွားဘူးလားပွားသွားတယ်အဲ့ဒီကနေပြီးတော့လုတ်တဲ့အလုတ်ကကုသိုလ်ကံကောင်းတဲ့အလုတ်ဆိုရင်နောက်ဘဝမှာကောင်းတဲ့ဘဝသွားအောင်မယ်လုတ်တဲ့အလုတ်ကမကောင်းတဲ့အလုတ်အကုသိုလ်ကံဆိုလို့ရှိရင်နောက်ဘဝမှာမကောင်းတဲ့ဘဝသွားအောင်မယ်ဟောတဘဝရှိမသွားပြန်ဘူးလားအဲဟိုဘက်ဘဝကြတော့လဲမြင်ရမှမရှိမှဖဲနဲ့မြင်စိတ်အလိုလိုက်ပြီးရှောက်လုံးမယ်ဆိုရင်နောက်တဘဝမသွားပြန်ဘူးလားအဲဒါလိုနဲ့ပဲတန်ត្រာတူသလားရှိသလားဒါကြောင့်အာယတနလို့ခေါ်တယ်တဲ့
ဟုတ်ကဲ့လားသံသရာကိုရှည်စေတတ်သောမျက်စိနားနာစရာကိုဟုတ်ပါမလားတိတ်ဟုတ်တယ်နော်သက္ခုအာယတနာတဲ့သောတာအာယတနာဒါပေမဲ့ပါဠိကတွဲခေါ်လိုက်တော့သက္ခာယတနာဖြစ်သွားတယ်သောတာယတနာဂာနာယတနာစိင်ဝါယတနာကာယယတနာမနာယတနာဟုတ်ကဲ့လားကိုင်းစုအာယတနာ6ပါးဆိုသည်မှာသဘာဝယေနသာယယေနသောယေနတတိပဋ္ဌာနာဘာဝနာဆိုတာရှုမှတ်မှုတတိတွေမိမိတဏ္ဍမှာအချိန်ချင်းအဖန်မှန်ထက်ခါထက်ကဖြစ်ပွားအောင်အားထုတ်တာကိုတတိပဋ္ဌာနာဘာဝနာဟုတ်ကဲ့လားပြန်ပြောမယ်နော်လွတ်မသွားစေနဲ့တတိပဋ္ဌာနာဘာဝနာဆိုတာရှုမှတ်မှုတတိတွေမိမိတဏ္ဍမှာအချိန်ချင်းအဖန်မှန်ထက်ခါထက်ကဖြစ်ပွားအောင်အားထုတ်တာကိုတတိပဋ္ဌာနာဘာဝနာခေါ်တယ်ဟုတ်ပြီလားတတိပဋ္ဌာနာဘာဝနာဆိုတာဘာလဲမလေးမောင်းနေတော့ဟုတ်လားညာဆိုတတိပဋ္ဌာနာဘာဝနာဆိုသည်မှာရှုမှတ်မှုတတိတွေမိမိတဏ္ဍ၌အချိန်ချင်းအဖန်ပန်းထက်ခါထက်ခါဖြစ်ပွားအောင်အာထုတ်ခြင်းကိုခေါ်ပါသည်ဆိုဒါပေမဲ့နည်းနည်းထထည့်ရင်းနေတဲ့သေးရသွားအောင်သေးရသွားအောင်လေထက်ခါထက်ခါအစစ်မပြတ်ဖြစ်ပွားအောင်အဲ့ဒါမှဘုရားအလိုတော်ကြပဲအစစ်မပြတ်ဆိုတာပါရင်လားမပါရင်ဘူးလားအစစ်ပြတ်သွားပြီဆိုလို့ပြတ်သွားတဲ့အချိန်မှာကိလေသာမဝင်ဘူးလားအဲဆက်ခါဆက်ခါအဆက်မပြောင်းမှတ်နေရင်တော့ရှုမှတ်မှုရှိနေသမျှကိလေသာဝင်မေးလားဝင်ပါဘူးအဲ့ဒါမြတ်စွာဘုရားအလိုတော်ကြအဲ့ဒါကိုသာတစ္ဆကိရိယာယသမ္ပါတိတိလို့ပါဠိယခေါ်တယ်ဆိုတတိပဋ္ဌာနာဘာဝနာဆိုသည်မှာနောက်တစ်ခါဟုတ်ပြီလားအဲ့ဒီတော့မျက်စိနာနာရှာကိုစိတ်ဆုပိတ်အိန္ဒြေဒီအိန္ဒြေ6ပါးကိုဆုပိတ်ပါတဲ့ကိလေသာမဝင်ဘာနဲ့ဆုပိတ်မလဲအဲရှုမှတ်မှုတတိနဲ့ဆုပိတ်ရမှာဆိုတော့မြင်တိုင်းရှုမှတ်ကြားတိုင်းရှုမှတ်နံတိုင်းရှုမှတ်စားတိုင်းရှုမှတ်ထိတိုင်းရှုမှတ်ကြံတွေးတိုင်းရှုမှတ်ဒီလိုမဟုတ်လားအဲ့တော့6ဒွါရမှာဖြစ်ပေါ်လာသမျှတစ်ခုမှမလွတ်ရအောင်
ရှုမှတ်ရမယ်အဲ့ဒါကိုဘာခေါ်လဲဆိုတော့တကားပိတ်တရားတဲ့ပါတယ်လို့ဟုတ်ကဲ့လားတကားပိတ်တရားဆိုတာတဲ့တယ်ဘာပြောနေတာတော့ဩသတိပဋ္ဌာန်ပွားတာပေါ့မဟုတ်လားတကားပိတ်တရားဆိုတာဘာလဲမြင်နိုင်ကြတိုင်းနာနဲ့စားတိုင်းထိတိုင်းတိတိုင်းကြံတွေ့တိုင်းရှုမှတ်နေပြီဆိုတော့တတိတွေထက်ခါထက်ခါဖြစ်မနေဘူးလားအဲ့ဒါလိုထက်ခါထက်ခါဖြစ်အောင်အားထုတ်တာကိုတတိပဋ္ဌာန်ဘာဝနာခေါ်တာမဟုတ်လားဒါကိုပဲဝိပဿနာခေါ်တာမဟုတ်လားဒီတော့ဘာဝနာမင်္ဂလာသိပြီလားသိပါပြီသေသေးချာချာတဲ့တဲ့ပြောတော့သိပြီဟုတ်တယ်မဟုတ်လားနားထောင်เทวเตติโลเยဖြင့်เมเสี่ยวทาสีโอนัตตาตโปสะမျက်စိနာနာရှာကိုစိတ်သုပိအိန္ဒြေအိန္ဒြိယတံဝရလို့ခေါ်တယ်အိန္ဒြိယအိန္ဒြေ6ပါးကိုတံဝရကိလေသာမဝင်အောင်သုပိတဲ့တတိဟုတ်ကဲ့လားကိလေသာမဝင်အောင်သုပိတဲ့တတိမျက်စိနာနာရှာကိုစိတ်သုပိတ်အိန္ဒြေစောင့်လေသီလတပခေါ်ယူအကျင့်မျိုးကိုကြိုးစားခြင်းဉာဏ်ဉာဏ်ဤ၎င်းတပအကျင့်တပောစာအကျင့်ဆိုတာအဲ့ဒီအိန္ဒြိယသံဝရဒကာပိတ်အကျင့်ကိုပြောတာဟုတ်ကဲ့လားဘာအကျင့်တော့ဘယ်တကားတွေပိတ်ရမလို့ဘယ်လိုပိတ်ရမလဲရှုမှတ်မှုနဲ့ပြေးရမယ်ဟုတ်ကဲ့လားတပောစမျက်စိနာနာရှာကိုစိတ်သုပိတ်အိန္ဒြေစောင့်လေသီလတပခေါ်ယူအကျင့်မျိုးကိုကြိုးစားယမစရိယံသာသစ္စာလေးအင်းညံသက်ဝင်သည့်မဂ္ဂင်ရှိရာအကျင့်များကိုမပြတ်ကျင့်ခြင်းသည်၎င်းဗါတဲ့တို့မဂ္ဂင်ရှိပါအကျင့်ကိုကျင့်တယ်တဲ့အဲ့ဒီမဂ္ဂင်7ပါးကျင့်ခြင်းဖြင့်ဘာဖြစ်စေတလဲဆိုတော့တစ္ဆာ၄အင်ကိုဉာဏ်သက်ဝင်စေနိုင်တယ်ဆိုလိုတာကတစ္ဆာ၄ပါးကိုသိမြင်စေနိုင်တယ်မဂ္ဂင်7ပါးအကျင့်အဲ့ဒီမဂ္ဂင်7ပါးအကျင့်ဆိုတာဘာသူလဲဆိုတော့တပောစာတပမင်္ဂလာပဲဟုတ်ကဲ့လားဘယ်ဟာတော့မဂ္ဂင်7ပါးအကျင့်ဆိုတာတပမင်္ဂလာဆိုတာဘယ်လိုဟာကိုပြောသလဲမြင်နိုင်ရှုမှကြားတိုင်းရှုမှနာတိုင်းရှုမှစားတိုင်းရှုမှထိတိုင်းရှုမှကြံတွေးတိုင်းရှုမှအဲ့ဒါဟာတပမင်္ဂလာအဲ့ဒါဒီပင်နဲ့မဂ္ဂင်၈ရာအချင်းမြတ်ပဲဒီတိုင်းကျင့်သွားရင်သစ္စာ၄ပါးကိုသိမြင်မှမုတ်ချာဟုတ်ကဲ့လားမြမစရိယံသာသစ္စာ၄အဉ္စံသက်ဝင်သည့်မဂ္ဂင်၈ရာအချင်းမြတ်ကိုမပြတ်ကျင့်ခြင်းသည်၎င်းတို့တော့ကတော့ဗျာမဆိုတာမြတ်သောစရိယာအကျင့်ဗျာမစရိယာမြတ်သောအကျင့်မြတ်သောအကျင့်ဆိုတာမဂ္ဂင်၈ပါးအကျင့်မဂ္ဂင်၈ပါးအကျင့်ဆိုတာမြင်တိုင်းရှုမှဆင်းရဲသရောက်လာနိဗ္ဗာန်ပြီကြားတိုင်းရှုမှဆင်းရဲသရောက်လာနိဗ္ဗာန်ပြီဟုတ်ကဲ့လားအဲ့ဒါဘာအကျင့်လဲမဂ္ဂင်၈ရာအကျင့်များဟုတ်ကဲ့လားအဲ့ဒါအကျင့်ရင်ဘာကိုသိမြင်ပါတယ်သစ္စာလေးပါးကဘာတွေလဲအဲတော့အောက်ကမင်္ဂလာကိုကြည့်ပါဗြမစရိယံသာသစ္စာလေးအဉ္စံသက်ဝင်သည့်မဂ္ဂင်၈ရာအကျင့်မြတ်ကိုမပြကျင့်ခြင်းသည်၎င်းဘာဝနာအရိယသစ္စနာဒသနံဒုက္ခသမုဒယနိရောဓနှင့်မေဃမြေသာလေးသစ္စာကိုမှန်စွာသိမြင်ခြင်းသည်၎င်းယမစရိယမြတ်သောမဲ့အချင်းချင့်ပြီဆိုလို့ရှိရင်တော့အရိယသစ္စနာတတနံသစ္စာ၄ပါးသိပြီဟုတ်ကဲ့လားသစ္စာ၄ပါးသိပြီဆိုနိဗ္ဗာန်မြင်ပြီပေါ့ဟုတ်ကဲ့လားအရိယသစ္စနာတတနံဒုက္ခသမုဒယနိရောဓနှင့်မေဃမြေသာလေးသစ္စာကိုမှန်စွာသိမြင်ခြင်းသည်၎င်းနိဗ္ဗာန်သစ္စေကရိယာသာဒုက္ခခတ်သိမ်းချုပ်ပြငြိမ်း၍ဇတ်သိမ်းရာမှန်အေးနိဗ္ဗာန်ကို
မဲ့ညာဖူညာဖြင့်လင်းမြန်စွာမျက်မှောက်ပြုခြင်းသည်၎င်းဘာဖြစ်သွားပါလဲဟုတ်ကဲ့လားဒွါရ6ပါးမှာဖြစ်ပေါ်သမျှမြင်ရကြရနားရဆရထိရသွေးကြံတွေ့ရတဲ့အာယုန်တွေကိုတတိမပြတ်ပြီးရှုမှတ်တဲ့အခါကျတော့မဲ့ခင်7ပါးဖြစ်အဲ့ဒီမဲ့ခင်7ပါးဖြစ်တဲ့အတွက်ပဲဒုက္ခသမုဒယနိရောဓမဂ္ဂဆိုတဲ့တစ္ဆာ4ပါးကိုသိမြင်ရောအဲ့ဒါလိုသိမြင်တဲ့အတွက်ဆင်းရဲငြိမ်းရာနိဗ္ဗာန်ကိုမျက်မှောက်ပြုကြရောဟောလောကီကြီးပွားကြောင်းလားလောကုတ္တရာကြီးပွားကြောင်းလားဘာဝနာမင်္ဂလာစစ်စစ်ကြီးမဟုတ်ဘူးလားဒါကြောင့်နိဗ္ဗာန်သစ္စေကရိယာသဒုက္ခခတိန်ချုပ်ပြငြိမ်း၍ဇတ်သိမ်းရာမှအေးနိဗ္ဗာန်ကိုဘာရိဇတ်သိမ်းသွားတော့ဒုက္ခတွေအလုံးဇတ်သိမ်းသွားပြီတဲ့ပြန်မကတော့ဘူးဒုက္ခတွေအဲ့တော့ဘာပဲရှိတော့မလဲဒုက္ခပဲရှိတော့တယ်ဟုတ်ကဲ့လားဒုက္ခခတ်သိမ်းချုပ်ပြငြိမ်း၍ဇတ်သိမ်းရာမှန်အေးနိဗ္ဗာန်ကိုမဲ့ညာဖူညာဖြင့်လင်းမြန်စွာမျက်မှောက်ပြုအပ်ခြင်းသည်၎င်းဧတံဤတရား၄ပါးသည်ဥဒ္ဓမံချမ်းသာဆောင်တာလွန်ထူးမြတ်သည်မင်္ဂလံជីវာချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏ဘာဝနာမင်္ဂလာစစ်စစ်မဟုတ်လားမှန်ပါပါအဲ့တော့ဒီနေ့ဒါနမင်္ဂလာသီလမင်္ဂလာဘာဝနာမင်္ဂလာဓမ္မသောနာမင်္ဂလာမဆုံးပေဘူးလားမှန်ပါပါ gain ပြန်ဆိုတဘောစဇမစရိယင်စတဘောစဇမစရိယင်စသီလသီဘာသဗ္ဗမစရိယံသာအရိယသစ္ဆနာတတနာနိဗ္ဗာန်သစ္စေကရိယာသဧတံမင်္ဂလမုဒ္ဓမံဆိုရက်လောကုတ္တရာမင်္ဂလာကိုရွတ်ယုံနေမဟုတ်နာယုံနေမဟုတ်ဘဲနဲ့မိမိတဏ္ဍာမှာဖြစ်ပွားအောင်ကြင်ကြံကြိုးစားပွားများအထောက်နေကြတာပဲလို့ကိုယ့်ရဲ့တန်ဖိုးကိုသိဖို့မလိုဘူးလားအဲ့လိုကြိုးစားကြင်ကြံပွားများအထောက်နေကြတာပဲလို့နားလေသဘောပေါက်တဲ့အတိုင်းမျက်စိနာနာရှာကိုစိတ်ဆိုရက်ဒွါရ6ပါးတကား6ပုတ်ကကိလေသာမဝင်ရအောင်မပြတ်မလရှုမှတ်ပွားများကြိုးစားအထောက်ကြခြင်းအပြင်ယုံနာတို့ရဲ့အနိစ္စဒုက္ခအနတ္တသဘောမှန်ကိုအမှန်တိုင်းသိတဲ့ဝိပဿနာဉာဏ်နေတဆင့်နဲ့တဆင့်ရင့်တန်လို့မဲ့ဉာဏ်ဖူဉာဏ်နဲ့နိဗ္ဗာန်ကိုဝင်နိုင်ကြပါစေ။